စကိုင်းတိုင်းရွှေဘုံမြို့တောင်ဘက်အထွက်မုံဦးမှာရှိတဲ့စစ်ကောင်စီအထိုင်စခန်းကစစ်ကောင်စီကင်းအဖွဲ့နဲ့ဇွန်6ရက်နေ့လယ်17နာရီခွဲလောက်မှာတိုက်ပွဲဖြစ်ခဲ့တယ်လို့ရွှေဘုံခရိုင်အမှတ်15တရင်တက်ခွဲနဲ့ Fight for Freedom စီကသိရပါတယ်။အဆိုပါစခန်းအတွင်းမှာလေ့ကျင့်ရေးရှိကစစ်ကောင်စီတပ်သား100ဝန်းကျင်ခန့်ရှိပြီးအဆိုပါစခန်းကနေရွှေဘုံမန္တလေးကားလမ်းအတိုင်းတောင်ဘက်ကိုလာတဲ့စစ်ကောင်စီကင်းမုံအဖွဲ့နဲ့တော်လိုင်းရေးတပ်တွေထိပ်တိုက်တွေကတိုက်ပွဲဖြစ်ခဲ့တာလို့ဆိုပါတယ်။တိုက်ပွဲကြချိန်မိနစ်40ခန့်ရှိပြီးစစ်ကောင်စီဘက်က3ဦးသေဆုံးခဲ့တာကိုသတင်းပေးတွေရဲ့ပြောပြချက်အရသိရတယ်လို့ရွှေဘိုခရိုင်အမှတ်15တရင်တက်ခွဲနဲ့ Fight for Freedom တက်ခွဲမှုပါဦးကပြောပါတယ်ကျွန်တော်တို့မနက်ခင်းပိုင်းသူတို့ရှေ့တူလို့ဆိုပြီးတော့ကျွန်တော်တို့9နာရီစင်တာကိုသူတို့ရှေ့တူလို့ဆိုပြီးကျွန်တော်တို့ကနေပြီးတော့ဒီဟိုဘက်ကမဟာမိတ်နယ်လေးကျွန်တော်တို့ရှေ့ကိုတက်ပြီးတော့ကိုရမိနစ်လေးလောက်တော့ကြာတယ်ဟုတ်သူကရှေ့ကိုကင်းမုံပုံနဲ့တိုးရပြအဲ့ဒါမှကျွန်တော်လည်းဟိုဒီဘက်ကမဟာမိတ်နယ်လေးအဲ့ဒါမျိုးပြန်တိုးရကြပြထိုင်ချပြီးတော့ပြန်ဒီအဲ့နာပတ်လေကဟိုရွာရောလက်နဲ့ဒီမျိုးအဲ့လိုမျိုးနဲ့စတိုက်တော့နေတိုင်းဒီနေ့ရောမနေ့ရောအဲ့2ရက်တော့ရှိတယ်စတိုက်ပြင်တယ်နေတိုင်းပေါ့အဲ့နေရာထိခိုက်မှုကတော့ကိုက3ယောက်ကြာတယ်လို့သိရတယ်ဗျကျွန်တော်တို့မိုင်းကတော့ဟိုမဆွဲခဲ့ရဘူးဗျကျွန်တော်တို့မိုင်းတွေရောရှိရနေဟိုကာထားခဲ့ကာပြီးတော့သူတို့အဲ့ပါတီဆောင်းလာနေမဆွဲခဲ့ရဗျဟို40တွေနဲ့တော့ကျွေးခဲ့ဗျ40တွေဒီဘက်ကကျွန်တော်ဆက်လက်တွေနဲ့ပေါ့တိုက်ပွဲဖြစ်ပွားပြီးချိန်မှာစစ်ကောင်စီဘက်ကရွှေဘိုတောင်ဘက်အထွက်မိုးပေါက်ကိုအင်အားဖြည့်တင်းထားတယ်လို့သူကဆက်ပြောပါတယ်ဒီတိုက်ခိုက်မှုကိုရွှေဘိုခရိုင်အမှတ်15တရင်တက်ခွဲနှင့် Fight for Freedom တောကြီးကဲပြည်သူ့ကာကွယ်ရေးအဖွဲ့ရွှေဘုံမြို့နယ်တိုင်းနယ်9ပကဖတက္ကနာနဂါမင်းပြည်သူ့ကာကွယ်ရေးအဖွဲ့ဇာမနီပြည်သူ့ကာကွယ်ရေးအဖွဲ့ခွတ်တောင်းရစာပြည်သူ့ကာကွယ်ရေးအဖွဲ့နဲ့ဒေါင်းအောင်လည်းပြည်သူ့ကာကွယ်ရေးအဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့တာလို့သိရပါတယ်